အခုဆက်လက်ပြီးတော့ကျွန်တော်တို့ဒီ advanced drafting course ကကျွန်တော်တို့ဒီစာမျက်နှာ20မှာပါတဲ့ bio သွားကြမလဲဆိုတော့ကျွန်တော်တို့ဒီ advanced knowledge ဘက်ကိုအရင်သွားရအောင်ခင်ဗျာနော်အဲ့တော့ဒီမှာပါတဲ့ command တွေကကြတော့ပုံမှန်လုပ်ငန်းခွင်ထဲမှာတော့သုံးရတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီ project ဆွဲသည်ဖြစ်သည် project မှာဆွဲသည်ဖြစ်သည်ဆက်ပြီးတော့သိရမယ် advanced level command တွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီ command လေးတွေကိုတစ်ပိုင်းချင်းစီမှတ်ပြီးတော့ကိုယ်အသုံးလို့တဲ့ခါကျတော့ပြန်ပြီးတော့သုံးလို့ရအောင်လို့တစ်ချက်နားလည်အောင်လို့ကြည့်ထားပေးဖို့လိုအပ်ပါတယ်ဒီကောင်ကတော့ပုံဆွဲတာမဆွဲရနိုင်တော့မဆိုင်ဘူးပေါ့နော်အဓိက command knowledge တွေရှိဖို့အတွက်ဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်စပြီးတော့ရှင်းနေတာကကြတော့ဒီ undefined redefine ဆိုတဲ့အကြောင်းလေးကိုနည်းနည်းလေးစပြီးတော့ရှင်းပြခြင်းပါတယ် AutoCAD ထဲမှာကျွန်တော်တို့က command တွေသုံးတဲ့ခါကျလို့ရှိရင်ကျွန်တော်တို့ရဲ့သုံးနေတဲ့ command တွေကိုကျွန်တော်တို့အသုံးပြုလို့မရအောင်လို့ဖြုတ်ချလို့ရတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒီမှာကျွန်တော်ရေးပြထားတဲ့ undefined လို့ခေါ်တယ်သူက undefined နဲ့ကျွန်တော်လက်ရှိသုံးနေတဲ့ကျွန်တော်တို့ command တွေကျွန်တော်တို့လက်ရှိသုံးနေတဲ့ AutoCAD ရဲ့ shortcut တွေကိုအသုံးပြုလို့မရအောင်လို့ဖြုတ်ချလိုက်တဲ့သဘောမျိုးပေါ့နော်သူ့ကိုကျွန်တော်က undefined လို့ခေါ်ပါတယ်တဲ့အဲ့တော့သူ့ကိုသုံးတဲ့သုံးနည်းလွယ်လွယ်လေးပဲကျွန်တော်တို့ UNDEFINE undefined enter လို့ခေါ်လိုက်ပါတယ်โอเคနော် undefined enter ဒါဆိုရင်ကျွန်တော်တို့ပြောတယ် enter command name နဲ့ဘယ် command ကို undefined လုပ်မလဲတဲ့ဥပမာအပြင်ကျွန်တော် line command ကို undefined လုပ်ချင်တယ်သို့မဟုတ် circle command ကို undefined လုပ်ချင်တယ်ပေါ့နော်ရတယ်ကိုလုပ်ချင်တဲ့ command တွေကိုကျွန်တော်တို့က command name လေးကိုဒီမှာရိုက်ထည့်လိုက်ရုံပါပဲနော်အဲ့တော့ A7 အပြင်ကျွန်တော်က circle command ကို undefined လုပ်ပြပါမယ် CIRCLE ကျွန်တော်ကြည့်အောင်နော်ကျွန်တော်အရင်ဦးဆုံး circle command ကို undefined လုပ်ချင်တယ်ဆိုလို့ရှိရင်ပထမဦးဆုံးကျွန်တော် command box ထဲမှာ UNDEFINE undefined လို့ခေါက်ချလိုက်ပါတယ် undefined ရှိုက်ပြီးသွားပြီဆိုတော့ကျွန်တော်တို့က command name တောင်းပါတယ်ဘယ် command ကို undefined လုပ်မှာလဲတဲ့ဒါဆိုရင်ကျွန်တော်က circle command ကို undefined လုပ်မှာဖြစ်တဲ့ကြောင့်မလို့ CIRCLE enter ခေါက်လိုက်တယ် undefined enter circle enter ပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့သုံးနေတဲ့ circle command က undefined ဖြစ်သွားပါပြီတဲ့ဆိုလိုချင်တာကဆွဲလို့မရတော့ဘူးတဲ့နော်အဲ့တော့ကျွန်တော်က CIRCLE ဆိုပြီးတော့ကျွန်တော် command သုံးလိုက်တယ်ဒါပေမဲ့ကျွန်တော်တို့က circle command မဝင်တော့circle command မဝင်ဘဲနဲ့ circle နဲ့ပတ်သက်တဲ့တခြားနောက်ထပ် circle နာမည်နဲ့တွားတူတဲ့ circle တခြား command တွေဝင်သွားတယ်အဲ့တော့ C enter လောက်ခေါက်လိုက်ပါတယ်ဒါပေမဲ့ C မရှိတော့ဘူး CO ဖြစ်သွားတယ်ပေါ့နော် circle ဆိုတာသုံးလို့မရတော့ဘူးဒါဆိုလို့ရှိရင်ကျွန်တော် command တွေကိုဒီ shortcut မသုံးဘဲနဲ့အပေါ်ကနေပြီးတော့ဒီနေရာမှာ circle ဆိုတာရှိတာ哦 circle တွေကနေမှကျွန်တော်တို့ center radius ရလာဆိုတော့မရတော့ဘူးဟုတ်ပြီနော် command ထဲမှာဘယ်လိုပြလဲဆိုတော့ circle က unknown ဖြစ်သွားပြီတဲ့ဒါဆိုကျွန်တော်တို့ကဒီထဲမှာရှိတဲ့ option တွေကိုနှိပ်ပြီးဆွဲမယ်ဆိုလဲ circle command ကအသုံးပြုလို့မရတော့ဘူး shortcut သုံးမှတ်လို့ရှိရင်လည်း C ဆိုတာမရှိတော့ C ဆိုတာမရှိတာဖြစ်တဲ့အကြောင်းမို့သူကတခြားသောဒီ C မရှိတော့ CO တို့ဟုတ်ပြီနော် CIRCLE ဆိုလို့ခေါက်မယ်ဆိုလဲမရှိတော့ဘူးသူကနော်ဆိုလိုချင်တာက circle command မရှိတာဖြစ်တဲ့အကြောင်းမလို့ circle command နဲ့တခြားနာမည်တူ command တွေကိုသူကဒီမှာလာပြီးတော့ပြပေးတာပေါ့နော်အဲ့တော့ circle သုံးလို့မရတော့ဘူးတဲ့ဟုတ်ပြီနော်ကျွန်တော်အဲ့လိုမျိုးပဲ UNDEFINE undefined enter undefined လုပ်ကြည့်အောင်နော်ဒီတစ်ခါကျွန်တော်line ကိုလုပ်ကြည့်မယ်ပေါ့ LINE line enter ဒါဆိုလို့ရှိရင် line command က undefined ဖြစ်သွားပြီတဲ့ဟုတ်ပြီနော်ဆိုတော့ကျွန်တော်အခု line လေးစကြောင်းဆွဲကြည့်ပါမယ် ribbon နဲ့ကနေပြီးတော့ line ကိုယူမယ်ဒါပေမဲ့ line command က unknown ဖြစ်သွားပြီသူက unknown ဖြစ်သွားပြီဆိုတော့ကျွန်တော်ဆက်ပြီးတော့ဆွဲလို့မရတော့ဘူးเนาะအဲ့တော့ LINE line မရှိဘူးသူကဒီ command လေးထဲမှာ line မရှိတော့ဘူးเนาะ line မရှိတော့ဘူးတခြားသောဒီ line နာမည်တူတဲ့တခြားသော command တွေကနေပဲဖော်ပြပေးတာသူက line မရှိတော့ဘူးအဲ့တော့ L ကိုခေါက်ကြည့်ကြည့်မယ် L enter ဆိုလို့ခေါက်ကြည့်ကြည့်ပါမယ် enter L က unknown ဖြစ်သွားပြီတဲ့ L command လည်းမရှိတော့ဘူး line လည်းမရှိတော့ဘူး L လည်းမရှိတော့ဘူးအပေါ်က ribbon ကနေပြီးတော့ line ကိုလည်းကျွန်တော်တို့ယူလို့မရတော့ဘူးသူကเนาะအဲ့တော့ဒီလိုမျိုးcommand တွေကိုအသုံးပြုလို့မရအောင်လို့ကျွန်တော်တို့က undefined ဆိုတဲ့ command နဲ့ဘာလို့ပြလိုက်လို့ရသလဲဖြုတ်ချလိုက်လို့ရတယ်သူက undefined ပေါ့နော်အကယ်၍များသာကျွန်တော်တို့အနေနဲ့ဒီတစ်ဖက်လက်ပြန်ပြီးတွေးကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က undefined command ကိုသုံးလို့မရတော့ဘူးဆိုလို့ရှိရင်ပြန်တွေးကြည့်ရမှာကပုံမှန်သုံးနေကြဖြစ်တဲ့ဒီ command တွေက unknown ဖြစ်လာပြီပေါ့နော်။line တွေ circle တွေကခောက်ချလိုက်လို့မရတော့ဘူး unknown ဖြစ်လာပြီဆိုလို့ရှိရင် command တစ်ခုအလုံးမလုပ်တော့ဘူးပေါ့။ပုံမှန် line တွေ circle တွေအသုံးပြုလို့ရနေတဲ့ command တွေက unknown ဖြစ်သွားပြီဆိုလို့ရှိရင်အဲ့ command ကတခုခုပြဿနာရှိတယ်ပေါ့နော်။ကျွန်တော် AutoCAD မှာရိုက်လို့မရတော့ဘူးဆိုလို့ရှိရင်ဘယ်လိုစမ်းကြည့်ရမလဲဆိုအရှိကနေပြီးတော့ကျွန်တော်တို့ dot တက်ခံရတယ် dot ပေါ့နော်ဥပမာ dot l ရတယ်နော် dot အရှိကနေ dot ခံလိုက်မယ်ပြီးတော့မှ l enter line ဆွဲလို့ရတယ်သူက
ဟုတ်ပြီနော်ရိုးတဲ့ line ဆိုလို့ရှိရင်ကျွန်တော်ဆွဲလို့မရဘူး dot ခံလိုက်ပြီဆိုလို့ရှိရင်ခုနက undefined ဖြစ်နေတဲ့ command တွေကပြန်ပြီးတော့သုံးလို့ရတယ် circle တာမန်ကျွန်တော် circle ဆွဲလို့ရှိရင်ဆွဲလို့မရဘူးဒါပေမဲ့ dot c dot ခံလိုက်မယ် dot c enter circle ဆွဲလို့ရတယ်နော်အဲ့တော့ဒီ undefined ဖြစ်နေတဲ့ command တွေတနည်းအားဖြင့်ဒီဖြုတ်ချထားတာဖြစ်တဲ့ကြောင့်မလို့အန်နှုံးပြနေတဲ့ command တွေဆိုလို့ရှိရင်အရှိရနေပြီးတော့ကျွန်တော် dot တက်လေးခံပြီးတော့ .l .c ဒါမျိုးလေးပေါ့နော်ကိုသုံးလို့မရတဲ့ command တွေကို dot ခံပြီးတော့သုံးကြည့်လို့ရတယ်ဒါပေမဲ့ပုံမှန်ကျွန်တော်တို့ regular သုံးသလိုမျိုးပြန်ပြီးတော့အသုံးပြုနေတယ်ဆိုလို့ရှိရင်တော့ edit command တွေကို redefine ပြန်ပြီးတော့လုပ်ပေးရပါတယ်သူ့ရဲ့ shortcut ကredefine redefine လို့ရိုက်ပေးမယ်နော် AutoCAD မှာ redefine redefine enter ဟုတ်ပြီနော် redefine enter ဆိုတော့ကျွန်တော် command ပြန်ပြီးတော့ပေးပါမယ်ဘယ် command ကိုသုံးပါလဲ redefine enter ဆိုလို့ပြောလို့ရှိရင်ကျွန်တော်တို့ကအခုcircle ပေါ့ CIRCLE enter ဒါဆို circle command ကိုကျွန်တော်တို့က redefine ပြန်ပြီးတော့ပေးလိုက်ပြီအဲ့တော့ကျွန်တော်တို့ C enter ခေါက်ကြည့်ကြည့်မယ် circle ပြန်ပြီးတော့ဆွဲလို့ရတယ်ဒီကနေလေ circle command ပြန်ပြီးတော့အသုံးပြုလို့ရတယ် circle command ကပြန်ပြီးတော့အလုပ်လုပ်သွားတာပေါ့နော်အဲ့တော့ line ကိုလည်းအဲ့ဒီလိုပါပဲပြန်ပြီးတော့သုံးလို့ရအောင်ပြန်လုပ်ချင်တယ်ဆိုလို့ရှိရင် redefine ပြန်ပေးပါ redefine redefine enter ပြီးတော့ command ရိုက်ထည့်ပါမယ် line enter ဒါဆိုရင် line command ကပြန်ပြီးတော့ redefine ပြန်ပြီးတော့ဖြစ်သွားပြီတော့အဲ့တော့ L လို့ပေးမယ်ဆိုလဲရတယ်ဒါမျိုးလေးတွေပေါ့ command တွေကိုပြန်ပြီးတော့အသုံးချလို့ရသွားပါပြီဟုတ်ပြီနော်အဲ့တော့မှတ်ရမှာက redefine and define command တွေကိုသုံးလို့မရအောင်လုပ်မယ် command တွေကိုအသုံးပြုလို့ရအောင်ပြန်ပြီးတော့သတ်မှတ်တယ်အကယ်၍များစွာ command တွေကိုသုံးလို့မရအောင်လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ redefine undefine နဲ့လုပ်လို့ရတယ်သို့ပေမဲ့အဲ့လို command တွေကိုပြန်ပြီးတော့စမ်းကြည့်နေတယ်ဆိုလို့ရှိရင်အရှိရနေပြီးတော့ dot လေးခံပြီးတော့ခုနကသုံးလို့မရတဲ့ .c .l အဲ့လို shortcut တွေရဲ့အရှိမှာ dot ခံပြီးတော့ရိုက်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အခုလိုမျိုး command တွေကိုစမ်းသပ်လို့ရတယ်ပုံမှန်ပြန်သုံးနေတယ်ဆိုလို့ရှိရင်တော့ redefine ပြန်ပြီးတော့သတ်မှတ်ပြီးမှပဲရမှာဖြစ်ပါတယ်ဒါလေးကကြတော့ advanced knowledge အနေနဲ့မှတ်ထားပေးရမယ်တခါတလေမှာကျွန်တော်တို့ရဲ့လုပ်ငန်းခွင်ထဲမှာ AutoCAD သုံးနေရင်ပုံမှန်သုံးနေကြ command တွေကအနှုံးပြလိုက်ပြီလို့ရှိရင်တော့ကျွန်တော်တို့အမျိုးမျိုးတော့ဖြစ်တတ်ပါတယ်နော် command တစ်ခုအနှုံးပြသွားပြီဆိုလို့ရှိရင်သိကြတာကဒီ undefined ကြောင့်လည်းဖြစ်တတ်တယ်လို့တခါတလေမှာ command ရဲ့ AutoCAD ရဲ့ဒီ command program တွေပြတ်တာကြောင့်လည်းဖြစ်တတ်တယ်အဲ့လိုမျိုး undefined ကြောင့်မဟုတ်ဘူးဆိုလို့ရှိရင်ပုံမှန်အပြင် variance ကြောင့်တော့၎င်းတခုခုဒီ system file တွေကကျွန်တော်တို့command file တွေပြတ်သွားခဲ့လို့ရှိရင်လည်းအခုလိုမျိုးတချို့ command တွေကသုံးလို့မရတယ်ဖြစ်သွားပါတယ်အဲ့ဒီအခါကျလို့ရှိရင်တော့လုံးဝပြန်ပြီးတော့ဒီလုပ်လို့မရတော့ဘူးဆိုလို့ရှိရင်ကျွန်တော် AutoCAD ကို reinstall သို့မဟုတ် rebuild ပြန်ပြီးတော့ပြန်လုပ်ပေးရတာပေါ့နော်ဒါမျိုးကြောင့် software တွေကပြန်ပြီးတော့ခုနကပြတ်တဲ့ကောင်လေးကိုပြန်ပြီးတော့ repairing ပြန်ဖြစ်သွားမှာပေါ့ပုံမှန်အားဖြင့်တော့ undefine redefine နဲ့အရင်စမ်းသပ်ကြည့်လို့ရနိုင်ပါတယ်